Danyingone laka seji gu siman kankwe lokai ni re Myanmar agro a chain amyane ta sain do company limited Maex go shiku myaw sayin win company a phye Yangon stock a chain YSS ga khwin pyu lai bi lo ti shi ya ba de Maex company limited a ni ne stock zei kwat de win yaw nai bu atwa 2015 khu ne ma company go sa tin phwe si ti thong sin kade ga pyin sin chou sa saung ywet khe de lo ti shi ya bi Yakune Fifarila Nase Yanima Senyu Komni Pilujao Listing Application Go YSS Ten Tin Twin Shoutageya Yaku Chola Sanyani Maro YSS Ma Senyu Komni San Tama Chamya Pi Mirajao Quimpu Lichinle Pite Lutishia Bare MAEAS Limited Ha Lea Saipui Achegan Kontolo Mune Zeti Sau Sima Kangwe Komni Amyosa Pitajao Yakugato Yangosto Echema Senyu Komni Apie Wayo Lanajin Ha ရှင်ဒီမြုံနံသူတွေအနေနဲ့ပုံမှုရွေးချယ်ဝယ်ယူနိုင်တဲ့အခွင့်အရေးတွေကိုရရှိမှာဖြစ်တယ်လို့ရန်ကုန်စတော့အချင်းရဲ့အကြီးအကဲအမှုဆောင်မန်နေဂျာဦးတက်ထွန်းဦးကBETV ကျွန်တော်တို့ဒီအများကြီးရောက်ရှိလာတဲ့အတွက်အင်ဗက်စတာတွေအနေနဲ့ကျွန်တော်တို့ဒီမတူညီတဲ့ဒီရှယ်ယာတွေကိုပို့ပြီးတော့ကျွန်တော်ရွေးချယ်ပြီးတော့ဝယ်ယူနိုင်တဲ့ခွင့်အရေးရရှိမှာဖြစ်ပါတယ်။ MAEX Company Limited ဟာရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ရွှေပြည်သားတရားလမ်းနဲ့ပလဲလန်းဆောင်ရမှာတည်ရှိတဲ့တညင်ကုန်းဟင်းတီဟင်းရွက်တတိဝလံပန်းမှန်ကုန်မျိုးစုံကုန်ကြောင့်ဈေးကြီးတည်ဆောက်ရေးနဲ့စီမံခန့်ခွဲရေးကိုပေါ်ဆောင်လုပ်ကိုင်နေတဲ့ကုမ္ပဏီတစ်ခုဖြစ်ပြီးလက်ရှိအချိန်မှာဈေးရုံကြီး၄ရုံနဲ့ လူနေဆိုင်ကံပွဲရုံတွေကိုဖွင့်လှစ်ရောင်းချလျက်ရှိနေပါတယ်။ဦးဝင်းအောင်ဟာ ဒါဟိုရိုးနေရာလည်းဒီအများပေါ့လေအကျိုးရရှိစေမဲ့အပိုင်းတွေကိုကျွန်တော်တောက်လျှောက်ကျွန်တော်ဒါအတန်ခဲ့တာဖြစ်တဲ့အတွက်ဒီကျွန်တော်MAEX ကုမ္ပဏီအနေနဲ့ကုမ္ပဏီအသစ်တည်ထောင်ပြီးတော့မှကျွန်တော်တို့ဒီအများပိုင်းကုမ္ပဏီတရားဖွဲ့စည်းပြီးတော့မှအကောင့်တွေပေါ်ခဲ့တာဖြစ်ပါတယ်။MAEX လိမိတ်တက်ကိုငွေချေးတက်တိခံလက်မှတ်လုပ်ငန်းကြီးကြပ်ရေးကော်မရှင်အစီအစီရမှာ2019ခုနှစ်ဇန်နဝါရီလ၁၁ရက်နေ့မှာစာရေးမှုဝင်သောအများပိုင်ကုမ္ပဏီအဖြစ်အများပြည်သူတွေထံအစုရှယ်ယာထုတ်ဝေရောင်းချခွင့်ပြုခဲ့ပြီးယခုအခါကုမ္ပဏီအနေနဲ့အစုရှယ်ယာအရေးအတွက်23%ကျော်အထိရှိနေပြီလို့သိရှိရပါတယ်။ ပြမရည်ရွယ်ချက်ကိုရှိပြီးသားဖြစ်တဲ့အတွက်စပြီးတော့မှဒီအစုရှယ်ယာခေါ်စဉ်အခါစပြီးတော့မှထောက်လျှောက်လုပ်ငန်းစဉ်တရလုံးမှာကျွန်တော်တို့ဒီစနစ်တကျနဲ့ဒီကော်ပိုရိတ်ဂဗာနန့်စ်အညီဆောင်ရွက်တဲ့ရှယ်ယာတွေရောင်းဝယ်တဲ့အပိုင်းတွေကိုလည်းကျွန်တော်တို့စနစ်တကျဆောင်ရွက်တယ်။နောက်ကျွန်တော်တို့ရဲ့ဒီလုပ်ငန်းခွင့်စီမံအုပ်ချုပ်မှုတွေကိုလည်းကော်ပိုရိတ်ဂဗာနန့်စ်အညီကျွန်တော
အခုအနေနဲ့ why စိတ်စားနေပြီးတော့အသိမှန်ပြုပြီးတော့เนาะကျွန်တော်တို့ဒါ listing လောက်ခွင့်ပြီးတော့မှာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ဒါရည်ရွယ်ခဲ့တဲ့ကိစ္စတစ်ခုเนาะဖြစ်ချင်ခဲ့တဲ့เนาะအများအတွက်အကျိုးရှိစေမဲ့လုပ်ငန်းစဉ်တစ်ခုကိုဒါလောက်ခွင့်ရပြီဆိုတော့အနေထားကိုဒါရောက်လာပြီဖြစ်တဲ့အတွက်ကျွန်တော်အတိုင်းမသိဝန်သားပါတယ်
Maex Limited ဟာထဲဝင်ရင်းနှီးမြှုပ်နှံသူတွေရဲ့အစုရှယ်ယာတွေအပေါ်အခွန်ပေးဆောင်ပေးတာအမျက်ဝေစုတွေကို2019ခုနှစ်မှစတင်က3ချိန်တိုင်ခွဲဝေပေးခဲ့ပြီးလည်းဖြစ်ပါတယ်Myanmar Agro Exchange Public Company Limited ပေါ့ကျွန်တော်တို့ Maex ကကုမ္ပဏီမှာရင်းနှီးမြှုပ်နှံနေတဲ့လူတွေအတွက်ကိုတော့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ကတော့ကုမ္ပဏီမှာကြီးကြပ်ကုကဲနေတဲ့ဒါရိုက်တာဘုတ်ဖွဲ့အတွေ့အကြုံတွေစီမံကောင်းမွန်တဲ့စီမံကုကဲမှုတွေရဲ့အောက်မှာသူတို့ချမှတ်ထားတဲ့မူဝါဒတွေအတိုင်းကိုကုမ္ပဏီရဲ့အကျိုးကျေးဇူးပုံမရရှိရေးအတွက်အောင်မြင်အောင်ဆက်လက်အကောင့်ထဲပေါ်ဆောင်ရွက်ရင်းနဲ့ကုမ္ပဏီရဲ့ရှယ်ယာရှင်တွေရဲ့အကျိုးစီးပွားကိုတိုးတက်ကောင်းမွန်လာဖို့အတွက်အထူးပဲစူးစမ်းဆောင်ရွက်လေးရှိပါတယ်လို့အသိပေးချင်ပါတယ် Maex Company Limited အနေနဲ့ဒဏ်ရင်းကုန်ဈေးကြီးတိစောက်ရေးကိုတိုးမြင့်လှုပ်ဆောင်နေပြီးရန်ကုန်တိုင်းအတွင်းရှိလူနေထူထပ်သောနေရာတွေမှာလည်းဒဏ်ရင်းကုန်ဈေးကြီးကဲ့သို့ဈေးကြီးတွေပေါ်ပေါက်လာစေဖို့စီမံချက်တွေထားရှိထားတယ်လို့သိရှိရပါတယ်ခင်ဗျာWe'll be right back.